Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြပေးမယ့် video editing လုပ်ဖို့လုပ်နေအကြောင်းကိုကျွန်တော်ပြပြပေးမယ်ဖြစ်ပါတယ်ကျွန်တော်ကိုယ်ပိုင် video မဟုတ်ဘဲအခြားလူရဲ့ video တောင်းတော့ဆွေးနွေး page မှာတင်လို့ရှိရင် copyright issue လေးလာပါတယ်အဲ့ဒီ copyright issue မလား video ဘယ်လို editing လုပ်သွားရမလဲဆိုတော့ဆက်ပြီးဒီနေ့ဒီအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးဖြစ်ပါတယ်ဒီဥစ္စာကျွမ်းကျင်သွားခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော် page မှာကိုယ်ပိုင် video မဟုတ်ဘဲအခြားလူရဲ့ video edit လုပ်ပြီးတင်ပြီးမှ page နဲ့အများရှာတော့ရတယ်ကြော်ညာနဲ့ sponsor နဲ့လည်းpage နဲ့အများရှာတော့ရမယ်အဲ့အတွက်ကျွန်တော်ဒီနေ့ဒီ video လုံးဝအသေးစိတ်လုပ်ပြီး video editing လုပ်ဖို့လည်းကျွန်တော်ပြပြပေးဖြစ်ပါတယ်ကိုယ်တိုင် video ရက်စက်မလို့ပေါ့အခြားလူရဲ့ video editing လုပ်ပြီးကျွန်တော်ပြပြမယ်အဲ့အတွက်ကျွန်တော်ဒီမှာ page တစ်ခုကျွန်တော်ဖွင့်ပြလိုက်ပါမယ်ဒါကြောင့်ကျွန်တော် service အတိအကျဥစ္စာပေါ့နော်ကျွန်တော်ဒီမှာကြည့်လို့ဆိုသူရဲ့ page မှာ copyright 3ကြိမ်တော့လာထားအောင်နော်ဘလို့ဥစ္စာလာထားဆိုဥစ္စာနဲ့ပတ်သက်ကျွန်တော်ပြပြပေးဖြစ်ပါတယ်ဒီ page owner ရဲ့တော့အခြားလူရဲ့ video download ဆွဲပြီးမှဘာမှစာတန်းထိုးပြီးမှသူ့ရဲ့ page မှာတင်တဲ့ diamond သူ့ရဲ့ page မှာ copyright issue လာတယ်ဒီလိုမျိုး copyright issue ကကျွန်တော်ဒီမှာကျတော့ repeatedly violation ပေါ့နော် page being delete နော်ကျွန်တော်ဒီလိုမျိုး tag ကတလဲလဲ copyright issue ကိုထိနေမယ် violation ဖြစ်နေမှာဆိုရင်ကျွန်တော် page delete ဖြစ်သွားနိုင်တယ်ပေါ့နော်ဒီ tag ပါတဲ့ condition မျိုးပဲတင်လို့ရှိရင်ဒီပုံနဲ့ဖြစ်ပါတယ်ဒီလိုမျိုးမလာအောင်ဘလို့ editing လုပ်သွားမယ်ဆိုတော့ဒီနေ့ဒီ point to point လုပ်ပြီးကျွန်တော်ပြပြမယ်ဖြစ်ပါတယ် video တအားလေးလေးနက်နက်လုပ်ကြမလို့အပေါ်ရန်လေးတွေလုပ်သွားရင်ရတယ်အရင်လွယ်ကူတဲ့နည်းလေးနဲ့ကျွန်တော်လုပ်ပြပြမယ်ဖြစ်ပါနော်โอเคဒီဥစ္စာဖြစ်တာဖြစ်ပြီးတော့ဒီဥစ္စာဘယ်လိုပြပြရမလဲဆိုတော့ဥစ္စာပြတဲ့ကျွန်တော်နောက်တစ်ခု video မှာကျွန်တော်ပြပြမယ်ဖြစ်ပါတယ်အဓိကကျွန်တော်ဒီ video editing အကြောင်းလေးကျွန်တော်ပြပြမယ်ဖြစ်ပါတယ်ဒီ copyright issue မလား video တခြားလေး edit လုပ်ဖို့လုပ်နေကျွန်တော်ပြပြဖြစ်ပါနော်โอเคကျွန်တော်ဒီမှာ input လုပ်ထားဥစ္စာအားလုံးဆိုရင်ဒါကိုယ်ပိုင်ဥစ္စာမဟုတ်ဘဲအခြားလူရဲ့တည်တံ့ဥစ္စာဖြစ်ပါတယ်ကျွန်တော် YouTube နဲ့ download ဆိုတာဥစ္စာတည်တံ့ဖြစ်တယ်အဲ့တော့ကျွန်တော်ဒီမှာ timeline တစ်ခုကျွန်တော်ဆွဲချလာပါကျွန်တော်ဒီမှာ number 2နေရာမှာဆွဲချလာမယ်โอเคကျွန်တော်ဒီမှာ number 2နေရာမှာဆွဲချရဲဆိုကျွန်တော်ဒီ number 1မှာကျွန်တော်တခြားဥစ္စာ audio အပိုင်းမှာချမယ်အတွက်ကျွန်တော် number 2မှာချလာတယ် number 2မှာချလိုက်ဆိုကျွန်တော်ဒီဥစ္စာကျွန်တော်နည်းနည်းလေး edit လုပ်ဖို့လိုတာပေါ့နော်ကျွန်တော်ဒီမှာဆိုရင်ပထမအနေနဲ့ကျွန်တော်ဒီအတန်လေးကျွန်တော်တစ်ချက် edit လုပ်ပါမယ်တကယ်လို့ဒီအတန်မထည့်လို့ဒီအတန်ကိုချောက်ပြီးမှကိုယ့်ရဲ့အတန်ထည့်လို့ရတယ်ဒါပေမဲ့ကိုယ့်ရဲ့အတန်ထည့်ထုတ်လို့ရှိရင်နည်းနည်းလောက်ရပြအခက်အခဲရှိတယ်ပေါ့နော်အချိန်တအားကုန်အဲ့ဒီတော့ကျွန်တော်တို့ဒီသူတို့အတန်ကိုကျွန်တော်သုံးပြီးမှ copyright looking ကိုကျွန်တော်ပြပြဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုရင် audio effect ဆိုပြီးရှိပါတယ်တကယ်လို့ audio effect မှာလာရှိကျွန်တော် mode တစ်ချက်နေမှာတော့ပေါ်လို့ရတယ်တကယ်လို့ဒီကျွန်တော်တို့ဒါ Camtasia နဲ့ကျွန်တော်လုပ်ပြဖြစ်ပါတော့တကယ်လို့ဒီ Filmora 9နဲ့ဆိုလို့ပို့ပြီးစုံတယ်ဒီ ADB Pro နဲ့ဆိုလို့ပို့ပြီးစုံတယ်ပေါ့နော်ကျွန်တော်ဒီဥစ္စာနဲ့အလွယ်ကူဆုံးဥစ္စာနဲ့ကျွန်တော်ပြပြဖြစ်ပါတယ်တကယ်လို့ကျွန်တော်ဒီ download ဆွဲလာတဲ့ file အတန်အမြင့်အနည်းဖြစ်နေအတန်စူးနေပါညာဆိုရင်ကျွန်တော်ဒီကအားလုံး edit လုပ်တော့ရတယ်အဲ့တော့ကျွန်တော်ဒီမှာ noise remove တို့ကျွန်တော်ထည့်တော့လိုက်ပါမယ်ဒီမှာထည့်လိုက်ပြီးဆိုလို့ရှိရင်ကျွန်တော်ဒီဖက်မှာဆိုရင် noise block ထားမယ်နော်ကိုယ့်အကိုဖွင့်ကြည့်လိုက်ပါတကယ်အတန်နည်းနည်းလေးပြောင်းလဲသွားရင်ရပါတယ်ကျွန်တော် download ဆိုတဲ့အတန်ကစူးစူးလေးဆိုရင်နည်းနည်းတုံတုံလေးဖြစ်အောင်လုပ်လိုက်ပါနည်းနည်းမိန်မိန်လေးဖြစ်အောင်လုပ်လိုက်ပါဒါမှမဟုတ်နည်းနည်း cartoon sensor လေးအတန်လေးဖြစ်အောင်လုပ်ပြီးမှတင်တော့ရတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီတကယ်လို့ English စကားနဲ့ပြောတာဥစ္စာဒါမှမဟုတ်အခြားဘာသာစကားနဲ့ပြောတာဥစ္စာဆိုကျွန်တော်ဒီမှာ translate ဘာညာလုပ်ပြီးမှဗမာစကားဒီဗမာစာတန်းခုလေးလုပ်တိုင်းပို့ပြီးအဆင်ပြေတယ်ပေါ့နော် Okay ကျွန်တော်ဒီမှာဆိုရင်ဒါကိုကျွန်တော်တစ်ချက်10မှာထားလိုက်ပါမလားဒါ10 11 13ဆိုတော့ပဲလို့ရှိရင်ကျွန်တော်ဒီဥစ္စာကျွန်တော်ဒီ26တော့ထားလိုက်မယ်ကိုယ့်ကိုနားထောင်ကြည့်ပါဦးအတန်ဘလို့အချိန်မျိုးရှိလဲဆိုတော့အဆင်ပြေကျွန်တော်ဖွင့်ပြလို့ရှိရင်အချိန်တအားကြာမှဆိုတော့အတွက်ကျွန်တော်ပါပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် and cut လုပ်လိုက်မှာနော်ကျွန်တော်ဒီမှာဆိုရင်ဒီလို cut လုပ်လိုက်မယ်ဒီမှာ cut ကျွန်တော်ဒီလိုမျိုး slip လေးကျွန်တော်ဖြတ်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာတစ်ချက်လာမယ်ဒီနေ့တစ်ချက်လာပြီးမှလည်းကျွန်တော်ဒီမှာဆိုပြန်ဖြတ်လိုက်ပါမယ်နော်ဒီမျိုးလေးတွေလို့အပိုင်းလေးဖြစ်တော့ဖြစ်ပြီးတော့ဒါကိုကျွန်တော်ပြန် select all လုပ်မယ်ခင်ဗျာဒါ select all လုပ်ပြီးတော့ကျွန်တော်ဒီမှာ translation ရှိတယ်ကိုကြိုက်တဲ့ translation ထည့်လို့ရတယ်ဒါမှမဟုတ်ကိုယ့်ရဲ့ tab ပုံလေးဒီကြာမှာကိုထည့်တော့လို့ရရပါတော့ကျွန်တော်ဒီမှာ translation ကျွန်တော်တစ်ခုထည့်ပြလိုက်ပါမယ်ကျွန်တော်ဒီဥစ္စာကြိုက်တယ်ပေါ့နော်ဒီဥစ္စာကျွန်တော်အားလုံးကိုထည့်လိုက်ပါမယ်ဒီတစ်ခုမှထည့်လိုက်အားလုံးကိုဝင်တော့ခဲ့ရပါတော့အားလုံးဝင်တော့ခဲ့ပြီးတော့ဒါ okay ဖြစ်တော့ခဲ့ပြီOkay ဖြစ်တော့ပြီဆိုရင်ကျွန်တော်ဒီမှာတစ်ချက်အပေါ်ဆုံးမှလာပြီးကျွန်တော်ဒီ setting တစ်ချက်လုပ်ဖို့လိုအပ်တယ်ပေါ့နော်ကျွန်တော်ဒီ download ဆွဲလာတဲ့ဥစ္စာတကယ်60 frame ဖြစ်တဲ့ဘာညာဆိုလို့ရှိရင်ကျွန်တော်ဒီကတစ်ချက်ပြောင်းတော့ရတယ်ဒါကြောင့်ကျွန်တော်ကိုယ်တိုင်ရိုက်ထားတဲ့အတွက်ကျွန်တော်30 frame ရှိရပါတော့တကယ်လို့ကျွန်တော်အခြားနေရာ download ဆွဲလာတဲ့ဥစ္စာ30 frame ဘာညာဆိုလို့ရှိရင်ကျွန်တော်60 frame ပြောင်းမယ်တကယ်လို့ Filmora 9ဆို25 35 65ဘာညာအဆုံးရှိရပါတော့ဒါကြောင့်ကျွန်တော်အနည်းဆုံးဥစ္စာနဲ့ကျွန်တော်လုပ်ပြတဲ့အတွက်ကျွန်တော်30မှာထားလိုက်ပါမယ်တကယ်လို့ကို download ဆွဲလာတဲ့30 sin 60ပြောင်းပါ90ပြောင်းပါပြီးရင် apply လုပ်ပါပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်1920 1380ကိုလေးလောက်ပါနော်တကယ်လို့ဒီဥစ္စာမှာမဟုတ်ဆိုရင်ကျွန်တော်ဒီကနေအခြားဥစ္စာကျွန်တော်ပြောင်းလို့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီ page အတွက် YouTube channel အတွက်ဆိုရင်1920 1380အတော်ဖြစ်တဲ့အတွက်ဒါ apply လုပ်လိုက်မယ် apply လုပ်လိုက်ဆိုဒါဆိုကျွန်တော်ဒီ 50% မှာပြီးတော့ခဲ့ပါနော်
channel 20% တော့ကျွန်တော်နည်းနည်းလုပ်ဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ share media ဆက်ပြန်လာမယ် media လာပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ tab ပုံတစ်ပုံယူလိုက်ပါမယ်ဒီ tab ပုံအကြောင်းနဲ့ကျွန်တော်ပြောပြပေးမယ်ပြအဲ့ဒီမှာကျွန်တော် add လုပ်လိုက်ပါမယ် okay ဒီ add လုပ်လိုက်ဆိုဥစားဒါကြောင့်ကျွန်တော်ဒီ page name ပေါ့နော်ဒီကျွန်တော်ဒါကြောင့်ဒီနမူနာအနေနဲ့ကျွန်တော်ပြတဲ့ဖြစ်တဲ့အတွက်ကျွန်တော်ဒီနာမည်ပါညာတော့မရှိဘူးဖြစ်နေတယ်တကယ်လို့ဒီနေရာမှာကိုယ့်ရဲ့ page name ဖြစ်ပြီးကိုယ့်ရဲ့ brand name ဖြစ်ပြီးဒါမှမဟုတ်ရင်ကျွန်တော်ဒီ Viber contact တွေဖြစ်ပြီးတခုခုကျွန်တော်ထည့်သွားလိုက်ပါဒါဒီချက်အသေးလေးလုပ်ပြီးတော့ down တင်နေရမှာထည့်သွားရမှာပေါ့နော် okay ကျွန်တော်ဒီမှာဆိုရင်ကျွန်တော် page name ပြပါဖြစ်ကျွန်တော်ဒီအပေါ်နားလေးတစ်ခုထည့်ထားပါဒါမှ page name လို့ရှိရင်ကျွန်တော်ဒီ Viber contact တွေကျွန်တော်ဒီကြော်ညာထည့်မဲ့ဥစ္စာဒီ Viber number ကျွန်တော်တစ်ချက်အပေါ်မှာရေးပြီးဒီပုံအတိုင်းထားတော့ပါဒီပုံထားတော့ဆိုကျွန်တော်ဒီဥစ္စာကျွန်တော်နည်းနည်းလေးမိန်လေးလုပ်လို့ရတယ်ဒါမှမဟုတ်ကျွန်တော်ဒီအယောင်ဖြောလေးပါညာလုပ်လို့ရတယ်ဒီကနေ့အဆင်ပြေတော့လေးပေါ့နော်ဒီမျိုးမိန်လေးလုပ်သွားလိုက်ပါကိုဒီထင်ရမြင်တော့ဥစ္စာရတယ်နော်ကျွန်တော်ဒီ edit တစ်ခုထည့်သွားပြီးဆိုရင်နောက်တစ်ခုကျွန်တော်ထည့်တော့ရမယ်အဲ့ဥစ္စာကျွန်တော်ထည့်ဖို့ထင်းကျွန်တော်ပြောပြပေးမယ်ဖြစ်ပါတယ်ဒီဥစ္စာလေးပေါ့နော်ဒီဥစ္စာကျွန်တော်ဒီပြန်မဲ့ဒီ timeline number 4နေရာကျွန်တော် download ဆွဲချလိုက်မယ်ဒီဥစ္စာကျတော့ဒီကိုပိုင်ဗီဒီယိုဖြစ်ပြီးပို့ပြီးကောင်းတာပေါ့နော်ဒီဥစ္စာကျတော့ဒီကိုမျက်နှာကိုဗီဒီယိုရိုက်တာပို့ပြီးအဆင်ပြေပါတယ်ကိုမျက်နှာကိုဗီဒီယိုမရိုက်ချင်ဘူးအခြားရှုခင်းပညာရိုက်ပြီးတင်လို့ရတယ်ဒါအကောင်းဆုံးကတော့ကိုရဲ့မျက်နှာကိုဗီဒီယိုရိုက်တော့ပါဗီဒီယိုရိုက်မှဒီပုံနဲ့ထည့်တော့ပါနော်ကျွန်တော်ထည့်ပုံထည့်နည်းလို့ကျွန်တော်ဒီချက်လေးပြောပြပေးမှဖြစ်ပါတယ်ဒါကြောင့်တစ်ချက်ထောက်မှဒီကတေးတေးလေးကျွန်တော်လုပ်ပြပါမယ်ဒါကြောင့်ကျွန်တော် YouTube နဲ့ download ဆွဲတာသူများပို့ဖြစ်ပါနော်ဒါမှမဟုတ်နည်းနည်းတေးသေးလေးလုပ်လိုက်ပါမယ် okay ဒီ site လေးဆိုတော့ဖြစ်မှာနော်ဒီ site လေးလုပ်ပြီးဆိုရင်ကျွန်တော်ဒီ down လေးမှာတအားထည့်မယ်ခင်ဗျဒီ down လေးမှာထည့်မယ်အဲ့ down မှာထည့်ပြီးဆိုကျွန်တော်ဒီအဆင်ပြေတဲ့ဥစ္စာလေးလုပ်ပြီးထည့်တော့ပါနော်ဒီတကယ်လို့ကိုယ့်ရဲ့ဥစ္စာဒီဗီဒီယိုကြီးတယ်ဆိုရင်ကိုမျက်နှာကိုကြီးလုပ်ချင်တာတေးသေးလုပ်ချင်အဲ့လိုလုပ်ပြီးထည့်တော့ပါအဲ့လိုမျိုးထည့်တော့ပြီးဆိုလို့ရှိရင်ပြန်မှာဒီမှာပါတဲ့အတန်ကျွန်တော်တစ်ချက်ဖြောက်လိုက်ရတကယ်ဒီမှာပါတဲ့အတန်ထားလိုက်ရတယ်ဖြောက်လိုက်ရတယ်ဒါပေမဲ့ဖြောက်လိုက်တော့ပို့ပြီးအဆင်ပြေတဲ့အတွက်ကြောင့်ကျွန်တော်ဒီအတန်လုံးဝ increase လုပ်လိုက်ပါမယ် increase လုပ်လိုက်ပြီးဆိုရင်ကျွန်တော်ဒီမှာဒါကြောင့်ကိုယ်ပိုင်ဗီဒီယိုဖြစ်ပါ original ဖြစ်ဗီဒီယိုဖြစ်ပါစေဒီဥစ္စာကျတော့ဒီ copy ဗီဒီယိုဆိုနေရတယ်ပေါ့နော်ဒီမျိုးပုံနဲ့ဖြစ်တော့ဖြစ်ပြီးကျွန်တော် 90% တော့ကျွန်တော်ဗီဒီယို editing လုပ်လို့ကျွန်တော်ပြီးတော့ဖြစ်ပါပြီဒီကျွန်တော်ရဲ့ software နည်းနည်းလေးဆိုတာညံ့တဲ့အတွက်ကြောင့်ကျွန်တော်ဗီဒီယိုလုပ်ရနည်းနည်းအဆင်ပြေဝင်ပါစေ RAM အရင်နေတဲ့အတွက်ကြောင့်ပေါ့နော်okay ကျွန်တော်ဒီဥစ္စာပြီးတော့ဖြစ်ပြီးကျွန်တော်နောက်တစ်ခုအနေနဲ့ကျွန်တော်ပြန်ပြပြမှာဖြစ်ပါတယ်ဒီနောက်ဆုံးအဆင့်ပေါ့ဒီ audio ကြတော့ကျွန်တော်ဒီ Facebook page ရဲ့ဒီ Creator Studio ထဲမှာကျွန်တော်ဒီ no copyright sound ရှိပါတယ်ကျွန်တော်ဒီ Facebook page အတွက်တီးတန့်ပေးထား no copyright sound ပေါ့နော်အခြားနေရာဥစ္စာယူသုံးလို့မရဘူးဒီ YouTube channel no copyright sound တွေပါနေယူသုံးလို့မရဘူးကျွန်တော်ဒီ Facebook Creator Studio ထဲမှာ no copyright sound လေးပေးထားအောင်ရှိရဲအဲ့ဒီဥစ္စာကျွန်တော်တစ်ချက် download ဆွဲလိုက်မှာကျွန်တော်ဒီ number 1နေရာကျွန်တော်ထည့်သွားရပါမယ်okay ကျွန်တော်ဒီမှာ number 1နေရာထည့်လိုက်ဆိုကျွန်တော်ဒီမှာဆိုရင် logo ပါတဲ့ဥစ္စာအတန်နဲ့ရှိရဲကျွန်တော်ဒီ no copyright တခြင်းနဲ့ထည့်ထားပါဒီ no copyright တခြင်းကျွန်တော်နည်းနည်းလေး mute လုပ်ပြီးထည့်သွားမယ်ကျွန်တော်ဒီနည်းနည်းအတန် totally လုပ်ပြီးကျွန်တော်ထည့်သွားမယ်ဘာလို့ဆိုကျွန်တော်ဒီအတန်နားထောင်အဆင်ပြေအောင်ပေါ့နော်ဘာလို့ဆိုကျွန်တော်ဒီ copyright နဲ့ looking အောင်ဆိုကျွန်တော်ဒီမှာနည်းနည်း effect လေးထည့်သွားဖို့လိုတယ်ဒါလည်းဒီတော့ copy ဖြစ်ပါတယ်အဓိကကျွန်တော်ဒီ video တွေမှာ copy video ကိုကျွန်တော်ပြန် edit လုပ်မယ်ကျွန်တော်ဒီ season မှာညာထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဒုတိယဥစ္စာဒီကျွန်တော်ဒီကြောင်ညာထည့်မယ်phone number ပဲပါလေကျွန်တော်အပေါ်မှာရေးပြီးထည့်သွားမယ်ဒီကြောင်ညာထည့်လို့ပါကဒီ phone number ကိုပဲပန်ဆက်တယ်ပါဆိုမှရေးပြီးထည့်တော့ကပြီးလို့ရှိရင်အပေါ်ကျတော့ဒီကိုပိုင်ဗီဒီယိုဖြစ်ပါစေကိုပိုင်ဗီဒီယိုကျတော့ဒီကိုရဲ့မျက်နှာကိုယ့်ကိုရိုက်မှဒီလိုမျိုး down လေးမှာထည့်တော့ပို့ပြီးအဆင်ပြေပါတယ်တကယ်လို့ကိုမျက်နှာကိုရိုက်အခြေခံဖြစ်တယ်ဆိုလို့ရှိရင်အခြားရှုခင်းနေရရိုက်ပြီးထည့်တော့ပါတကယ်လို့ကျွန်တော် download ဆွဲလိုက်ပြီးဒီ10 minutes ရှိလို့ရှိရင်ဒီကိုပိုင်ဗီဒီယိုလေးလည်းအသေးလေး10 minutes ရှိပါသေးကျွန်တော်ဒါတော့နမူနာအနေနဲ့ပြတဲ့အတွက်တချို့ရတူတယ်တချို့ရရှိတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီတစ်ချက်နားထောင်သွားကြည့်ပါဒီကျွန်တော်ဒီ download ဆွဲလိုက်အတန်နဲ့ကျွန်တော်ဒီ low copyright sound ထည့်ထားတဲ့ချင်းနဲ့ match ဖြစ်လားမဖြစ်လားပေါ့နော်ကျွန်တော်ဒီအတန်ပိုကျင်နေရမလို့စနည်းလေးနောက်ကတချင်းဆိုတော့ဒီမိန်လေးဖြစ်နေတယ်ဒီလိုမိန်လေးဖြစ်ပြီဆိုလို့ရှိရင်ကျွန်တော်အားလုံး okay set ဖြစ်ပြီဆိုကျွန်တော်ဒီကနေ့ဖြတ်မှာ export လုပ်ပြီးသွားရပါမယ်ဒါကြောင့်ကျွန်တော်နမူနာအနေနဲ့ပြောပြတာဖြစ်ပါနော်ဒီပထမအနေကြည့်မလား download ဆွဲလိုက်ဗီဒီယိုဖြစ်တဲ့ကျွန်တော် effect လေးပါညာထည့်တော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာကျွန်တော်တို့ဒီကြောင်ညာအပိုင်းနဲ့ဆိုင်ပြီးကျွန်တော်တို့ဒီ content လုပ်ဖို့ဆိုတော့ထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော် poem video ထည့်သွားမယ်အဲ့လိုထည့်သွားပြီးဆိုကျွန်တော် export လုပ်ပြီးမှကျွန်တော် page မှာတင်သွားလို့ရှိရင် copyright လုံးဝလွတ်ကင်းပါတယ်အဲ့လိုတင်သွားမှ page အမြောက်အများရှာတော့ရပါတယ်ကျွန်တော်ရဲ့ Facebook page တစ်ခုရှိပါတယ်ကျွန်တော်အဲ့ဒီ ultimately free ဘောကနေပတ်သက်ပြီးမှကျွန်တော်အဲ့လိုမျိုး editing လုပ်ပြီးတင်လာခဲ့တဲ့ကျွန်တော် page အမှန်ရှင်းအောင်ထားပါတယ်အားလုံး no copyright တစ်ခါမှမလောက်
ဒီ copyright နဲ့ပတ်သက်ဘာတစ်ခုမှမလောက်အားလုံး okay ဖြစ်တာပေါ့နော် okay ဒီနေ့ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်